ဒီတစ်ခေါက်တင်ဆက်ပေးမှာကတော့ဗီယက်နမ်နိုင်ငံရဲ့အထင်ကရအမျိုးသားခေါင်းဆောင်ကြီးဟိုချီမင်းနဲ့သူ့ကိုဂုံပြုတီထောင်ထားတဲ့ဟိုချီမင်းပြတိုက်ရဲ့အကြောင်းပဲဖြစ်ပါတယ်။ဒီပုဂ္ဂိုလ်ကြီးဟာဗီယက်နမ်နိုင်ငံရဲ့ခေါင်းဆောင်အနေနဲ့မြန်မာနိုင်ငံကိုလာရောက်လေပတ်ခဲ့ဘူးသူဆိုရင်လည်းမမှားပါဘူး။သူကမြောက်ပိုင်းကွန်မြူနတီတပ်တွေနဲ့ပတ်သက်တဲ့စီယုံရေးခီးစဉ်အဖြစ်1958ခုနှစ်ဖေဖော်ဝါရီလ14ရက်နေ့ကနေ19ရက်နေ့အထိမြန်မာနိုင်ငံကိုလာရောက်လည်ပတ်ခဲ့တာဖြစ်ပါတယ်။ဟိုချီမင်းကိုခရစ်နှစ် 1890 ပြည့်နှစ်မေလ19ရက်နေ့ကဗီယက်နမ်နိုင်ငံအလယ်ပိုင်းငဲအန်ပြည်နယ်ထဲမှာရှိတဲ့ကင်လီယင်ရွာမှာဖွားမြင်ခဲ့ပြီးမွေးချင်း၃ယောက်မှာဟိုချီမင်းကအငယ်ဆုံးပါ။16နှစ်သားမှာပြင်သစ်စာပေကိုလေ့လာစီးပူးခဲ့တယ်လို့ကျောင်းသားအရွယ်မှာကလေးကဖခင်ကိုယ်တိုင်ပါဝင်တဲ့ဗီယက်နမ်ပညာတတ်မျိုးချစ်ပုဂ္ဂိုလ်တွေရဲ့ပြင်းထန်ဆန့်ကျင်ရဲ့လှုပ်ရှားမှုကြီးမှာဆက်သားအဖြစ်တာဝန်ယူခဲ့ပါတယ်။နိုင်ငံရတနာတို့ခိုးလုံရဟိုချီမင်းရဲ့နိုင်ငံရေးလှုပ်ရှားမှုတွေကိုပြောမယ်ဆိုရင်1945ခုနှစ်ကနေ1954ခုနှစ်အတွင်းပြင်သစ်အုပ်ချုပ်ရေးသမားတွေကိုဆန့်ကျင်တဲ့လှုပ်ရှားမှုမှာဦးဆောင်ခဲ့ပါတယ်။အဲနောက်ဆိုဗီယက်ရုရှားနဲ့တရုတ်တို့ထောက်ခံတဲ့ကွန်မြူနစ်အုပ်ချုပ်ရေးထွန်းကားလာခဲ့ပါတယ်။ဗီယက်နမ်နိုင်ငံရဲ့ပထမဆုံးသမ္မတအဖြစ်1945ခုနှစ်ဩဂုတ22ရက်နေ့မှာရွေးကောက်တင်မြှောက်ခံခဲ့ရပါတယ်။ဒီလိုနဲ့ဗီယက်နမ်မျိုးပေါ်မှာလက်နက်ကင်တော်လှန်ရေးဆင်နွှဲခဲ့ပြီးတဲ့နောက်1945ခုနှစ်စက်တင်ဘာလမှာဗီယက်နမ်သမ္မတနိုင်ငံကိုတည်ထောင်ပြီးလွတ်လပ်ရေးကြေညာနိုင်ခဲ့ပါတယ်။ဟိုချီမင်းကနိုင်ငံရေးခေါင်းဆောင်တဦးဖြစ်ရုံသာမကစာရေးဆရာ၊သတင်းစာဆရာနဲ့ကြံပြဆရာတဦးလည်းဖြစ်ပါတယ်။ဗီယက်နမ်ပြည်သူတွေကတော့သူ့ကိုချစ်ချစ်ခင်ခင်ရင်းရင်းနှီးနှီးနဲ့ဦးလေးဟိုလို့ခေါ်ကြပါတယ်။သမ္မတဟိုချီမင်းကအမေရိကန်ရဲ့ကျူးကျော်စစ်ကိုခုခံတော်လှန်ရေးနဲ့ဗီယက်နမ်လုံးဝလွတ်မြောက်ရေးအတွက်ကြိုးပမ်းနေရင်း1969ခုနှစ်စက်တင်ဘာလမှာနှလုံးရောဂါနဲ့ကွယ်လွန်ခဲ့တာဖြစ်ပါတယ်။ဟိုချီမင်းရဲ့သေတမ်းစာမှာသူကွယ်လွန်ပြီးတဲ့နောက်ပြည်သူလူထုအတွက်အချိန်ကုန်ငွေကုန်မဖြစ်ရလေအောင်ဘကာတနဇာပနအခမ်းအနားအဖြစ်မပြုလုပ်ကြဖို့မှာကြားခဲ့ပါတယ်။သူ့ရဲ့နောက်လိုက်တွေကသူ့အလောင်းကိုနှသားရေဖျန်းခဲ့ကြပြီးကူဝိတ်မှန်အတွင်းသွတ်သွင်းခဲ့ကြတယ်လို့ဒီကနေ့ထိတိုင်သူ့အလောင်းကအဲ့ဒီနေရာမှာရှိနေစေဖြစ်ပါတယ်။ဒီလိုနိုင်ငံရေးခေါင်းဆောင်ဟိုချီမင်းကိုဂုံပြုတ်တီထောင်ထားတဲ့ဟိုချီမင်းပြတိုက်ကဟန်နွိုင်းမြို့မှာတည်ရှိပြီး1990ပြည့်လွန်နှစ်တည်းမှာတည်ဆောက်ခဲ့တာဖြစ်ပါတယ်။အဲ့ဒီပြတိုက်ကိုတည်ဆောက်ခဲ့တာဟာကွယ်လွန်သူဗီယက်နမ်ခေါင်းဆောင်ဟိုချီမင်းနဲ့ဗီယက်နမ်ရဲ့နိုင်ငံသားအာနာဆန့်ကျင်တော်လှန်ရေးကိုအမှတ်ရနိုင်စေဖို့ရည်ရွယ်တည်ဆောက်ခဲ့တာလည်းဖြစ်ပါတယ်။ဟိုချီမင်းပြတိုက်ရဲ့ပုံသဏ္ဍာန်ကကြာဘူးပုံစံအဆောက်အုံဖြစ်ပြီးမြေပြင်ကနေထိုးထွက်နေဟန်ဖြစ်ပါတယ်။ပြားလိုက်ထဲမှာအထက်6ထက်ရှိပြီးအထဲမှာအခန်းအနေနဲ့ဖွဲ့စည်းထားပါတယ်။ဝရဏနာရီနဲ့အခိုင်အခန့်တိစောက်ထားပြီးသူသုံးဆောင်ခဲ့တဲ့ပစ္စည်းတွေအပါအဝင်သူရေးခဲ့တဲ့စာရီနဲ့သူနေထိုင်ရာအိပ်ယာပုံစံတို့ကိုသူရှိနေတုန်းကအတိုင်းပြသထားပါတယ်။အဲ့လိုပြသထားတာဟာသူတက်ရှိထင်ရှားရှိနေတုန်းကလိုမျိုးသူ့ဘဝတလျှောက်ပုံရိပ်တွေကိုပြသထားတယ်လို့ပါပဲ။ပြားလိုက်ထဲမှာပြားကန်း6ခုနဲ့ဟိုချီမင်းရဲ့ဘဝကိုအချိန်နဲ့တပြေးညီမှတ်တမ်းတင်ဖော်ပြထားတာပါ။ပထမပြာခန်းမှာ1890ပြည့်နှစ်ကနေ1910ပြည့်နှစ်အထိသူကြီးပြင်းလာမှုအပါအဝင်မွေးရမြေနဲ့ငရွေစင်ကလေးကဇယိုက်လက္ခဏာပုံစံတွေကိုပြသထားပါတယ်ဒုတိယပြာခန်းမှာတော့သူ့ဘဝရဲ့နောက်ထပ်10နှစ်တာအတွင်းကိုလိုနီစနစ်ကန့်သက်ချုပ်ချယ်မှုတွေကနေဗီယက်နမ်လွတ်မြောက်ရေးနည်းလမ်းကိုရှာဖွေဖို့ခရီးထွက်ခဲ့ပုံတွေကိုပြသထားပါတယ်တတိယမြောက်ပြာခန်းမှာတော့1920ပြည့်နှစ်ကနေ1945ခုနှစ်ထိကာလဟိုချီမင်းရဲ့ဘဝမှာဖြတ်သန်းခဲ့ရပုံတွေကိုပြသထားပါတယ်။အဲဒီပြသမှုတွေထဲမှာမာ့ခ်စ်ဝါဒနဲ့လီနင်ဝါဒရဲ့ဩဇာတွမ်းမှုတွေကိုဗီယက်နမ်ကွန်မြူနစ်ပါတီရဲ့တည်ထောင်မှုအခြေခံမှုတွေအဖြစ်လိုက်ရောညီတွေဖြစ်အောင်ဘလို့ပုံဖော်ခဲ့တယ်လဲဆိုတာတွေကိုပြသထားပါတယ်။အလားတူဗီယက်နမ်နိုင်ငံလွတ်လပ်ရေးရရှိရေးဆက်လက်ကြိုးပမ်းပုံတွေကိုပါပုံဖော်ပြသထားပါတယ်။ပြာခန်း6နဲ့9မှာတော့ဟိုချီမင်းဘဝ1945ခုနှစ်ကနေ1969ခုနှစ်သူတည်ဆုံးချိန်အထိသူ့ရဲ့ဘဝဖြတ်သန်းပုံအဆင့်ဆင့်ကိုပုံဖော်ပြသထားပါတယ်။ဒါရီတွေမကပြည်ရင်းပြည်ပကလက်ဆောင်ပစ္စည်းတွေဒေးငယ်တဲ့ပစ္စည်းတွေနဲ့လက်ဆောင်ပစ္စည်းမျိုးစုံတို့ကိုလည်းပြတိုက်နဲ့ဆက်ဆက်လို့စုစည်းပြသထားပါတယ်။ပြတိုက်ထဲမှာဗီယက်နမ်ဘာသာအပြင်အင်္ဂလိပ်ဘာသာပြင်သစ်ဘာသာတို့နဲ့ပါရေးသားဖော်ပြတာတွေလည်းရှိပါတယ်။စိတ်ဝင်စားပွဲကောင်းတဲ့အရာကလက်နှိပ်ဆက်နဲ့ရေးထားတဲ့ပြတိုက်ထဲကစာနှဆောင်ပါအဲ့ဒီစာတွေကသမရဝီလ်ဆင်နဲ့ထရူမင်းတို့စီကိုရေးတဲ့စာတွေဖြစ်ပါတယ်အဲ့ဒီစာတွေထဲမှာဗီယက်နမ်ကတိုးတက်လာတော့မဲ့နိုင်ငံတစ်ခုဖြစ်ကြောင်းနဲ့လိုအပ်တဲ့အကူအညီတွေကိုပေးတာနဲ့ပတ်သက်တဲ့အကြောင်းအရာတွေရေးသားထားတာပါဒါပေမဲ့အဲ့ဒီစာတွေကသမရထရူမင်းလက်ထဲကိုတော့မရောက်ခဲ့ပဲအိမ်ဖြူတော်အမှုရမ်းတွေရဲ့လက်ထဲမှာပဲအဆုံးသတ်ခဲ့ရတယ်လို့ဆိုပါတယ်
ဒါပြင်ပြတိုက်ထဲမှာလက်မြောက်ပြနေတဲ့ဟိုချီမင်းရဲ့ရုပ်ထုရှိပြီးအတော့ကိုခန်းရတဲ့ဟန်ရှိတာမို့ပြတိုက်ထဲဝင်လာသူတိုင်းကသူ့ရုပ်ထုကိုမကြည့်ပဲရှောင်ဖယ်သွားလို့မရအောင်ကိုဆွဲဆောင်မှုရှိနေပါတယ်။ဒါကြောင့်လဲပြတိုက်ကိုလာရောက်လေ့လာသူအများစုကသူ့ရုပ်ထုရှိမှလက်မြောက်ပြီးဓာတ်ပုံရိုက်ကြတာဖြစ်ပါတယ်။အဲ့ဒီရုပ်ထုမှာအဝတ်အစားဆင်မြန်းထားပုံတွေကအထွေအထူးဘာမှမရှိသလိုတာမန်ဝတ်စုံနဲ့လက်မြောက်ပြနေတဲ့ဟန်ဖြစ်ပါတယ်။ရုပ်ထုအရွယ်ကလူရက်၂ရက်စာ၃ရက်စာလောက်မြင့်ပြီးအပေါ်ကနေမိုးနေတဲ့ဟန်ဖြစ်ပါတယ်။ဟိုချီမင်းပြတိုက်ကိုတွားရောက်သူတချို့ကတော့ဟိုချီမင်းရဲ့ရုပ်ထုနဲ့ပို့စကတ်တွေကိုဝယ်ယူပြီးမှပြတိုက်ကနေပြန်လေ့ရှိကြပါတယ်။1985ခုနှစ်ဧပြီလ30ရက်နေ့မှာမြောက်ဗီယက်နမ်တို့ကဆိုင်ကုန်ကိုသိမ်းပိုက်ပြီးမြောက်နယ်တောင်ပေါင်းစည်းနိုင်ခဲ့ကြပါတယ်။အဲ့ဒီအချိန်ကာလဟာဟိုချီမင်းကွယ်လွန်ပြီးတဲ့အချိန်ဖြစ်ပါတယ်။ဒါကိုကြည့်ချင်းအဖြစ်သူမကွယ်လွန်ခင်အချိန်ကလေးကခိုင်မာတဲ့အဖွဲ့အစည်းတစ်ခုမျိုးဆက်ခြံထားနိုင်ခဲ့တယ်ဆိုတာကိုအကောင်းဆုံးသက်သေပြနိုင်ခဲ့တာပဲဖြစ်ပါတယ်။ဒါကြောင့်ဒီလိုမျိုးဗီယက်နမ်နိုင်ငံအတွက်သာမကကဘာမာပါထင်ရှားကျော်ကြားခဲ့တဲ့နိုင်ငံရေးကောင်းဆောင်ဟိုချီမင်းနဲ့သူ့ကိုဂုဏ်ပြုတီထောင်ထားတဲ့ဟိုချီမင်းပြတဲ့အကြောင်းကိုဒီစီစဉ်လေးကနေတစ်ဆင့်တင်ဆက်ပေးလိုက်ရပါတယ်ခင်ဗျာ။ဒီလိုစိတ်ဝင်စားစရာကောင်းတဲ့ဇာတ်လမ်းအကြောင်းအရာတွေမှတ်သားစရာကောင်းတဲ့ဘုဒ္ဓဖြစ်ဖွယ်ရာတွေကိုတော့ဇာတ်လမ်းရဲ့ podcast channel youtube channel နဲ့ facebook page တို့မှာနားဆင်လေ့လာနိုင်ပါတယ်။ video အစ်စ်တင်နိုင်သိရအောင်ဇာတ်လမ်းရဲ့ facebook page ကို like and follow လုပ်ပြီး share ပေးသွားကြပါအောင်ခင်ဗျာ။ဇာတ်လမ်းကိုအားပေးကြတဲ့ပရိသတ်တယောက်ချင်းစီကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်။ဇာတ်လမ်းမှတင်ဆက်တင်ပါ